မိဘတဲ့ပို့ပြီးတော့ကျေးဇူးတင်စရာကောင်းတဲ့ပုဂ္ဂိုလ်ရှာကြည့်အောင်မရှိဘူးမဟုတ်ဘူးရှိနေသေးတယ်မိဘကတော့ဟုတ်တယ်လူလောကဝင်ခွင့်ပေးလိုက်လို့ကျေးဇူးတင်စရာကောင်းတယ်လို့ပြောရမယ်လူဖြစ်လာတယ်မိဘရဲ့အကျိုးကျေးဇူးကြောင့်ကျေးဇူးတရားကြောင့်လူဖြစ်လာဒါဖြင့်မိဘတဲ့ပို့ပြီးတော့ကျေးဇူးတင်စရာကောင်းတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကထောက်ပြထားတာရှိတယ်ဒါကြောင့်မို့လို့နော်ကျေးဇူးတရားအကြီးမားဆုံးပုဂ္ဂိုလ်၃မျိုးဆိုတာမြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒီထဲမှာမိဘပြောလို့တော့မဟုတ်ဘူးအကြီးမားဆုံးပုဂ္ဂိုလ်၃ဦးဆိုတာဘယ်လိုပုဂ္ဂိုလ်လဲတဲ့မိမိကိုဖရာတရားတန်ခါယရဏ၃ပါးကိုးကွယ်စိကတတ်အောင်လမ်းညွှန်ပြသတဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်ဟာကျေးဇူးရှင်တွေထဲမှာတော့ကြီးမားတဲ့ကျေးဇူးရှင်တစ်ခုပဲသူ့ရဲ့ကဲ့တင်မှုဟာအလွန်ကြီးမားတယ်လို့ဒီလိုပြောအကယ်၍ကိုးကွယ်မှုမှားသွားရင်ဒီပုဂ္ဂိုလ်ဟာဒုက္ခရောက်သွားနိုင်တယ်မှန်ကန်တဲ့ကိုးကွယ်မှုမှန်ကန်တဲ့လမ်းကြောင်းပေါ်ကိုတင်ပေးလိုက်လို့ဘုရားကိုကြည်ညိုတတ်လာတယ်တရားကိုကြည်ညိုတတ်လာတယ်သံဃာကိုကြည်ညိုတတ်လာတယ်ဆိုတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားဟောတဲ့အတိုင်းယေကေစီဗုဒ္ဓံတရဏံကတာတေနတ္တေခမိတ်တန္တိအပါယဘူမိတ်ဘုရားတရားတန်ခါကိုယ်ဝဲစိတ်ကတဲ့ပုဂ္ဂိုလ်ဟာအပယ်လေးပုံမရောက်ဘူးလို့များဆိုကဲအပယ်ကနေကဲတင်ပေးရမကြပြီဘူးလားမိဘကအပယ်ဟာကဲတင်ပေးနိုင်တာမရှိသေးဘူးလေလောကကြီးပဲသူကပြသပေးလိုက်တာပဲရှိဒါမိဘရောဒီထက်ပါလို့မရဘူးလားဆိုရတယ်မိဘတိုင်းတော့မရဘူးမိဘကမိဘကိုယ်တိုင်းကိုကဒီတရားတွေအသက်တတ်နေလို့ရှင်ကိုယ်ပဲဝင်တတ်မှာပဲလေဖြစ်နေတယ်ပေါ့နော်အဲ့တော့တရဏဂုံသီလတရဏဂုံ၃ပါးကိုကိုယ်ွယ်စိကတတ်အောင်လမ်းညွှန်ပြသပေးလို့သူ့ရဲ့ခြေဆုတရားကြောင့်တရဏဂုံတည်တဲ့ပုဂ္ဂိုလ်ဖြစ်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတရဏဂုံတည်သူဆိုတဲ့ပုဂ္ဂိုလ်ဖို့မှာသူဟာတရဏဂုံတည်အောင်လုပ်ပေးတဲ့ဆရာဟာနော်လမ်းညွှန်ပေးတဲ့ပုဂ္ဂိုလ်ဟာကြီးမားသောခြေဆုရှင်တူပဲဖြစ်တယ်ဟောဒီတိုင်းမိဘမပါဘူးเนาะဒါမြတ်စွာဘုရားဒါကိုထောက်ပြတရဏဂုံတည်သွားပြီဆိုရင်အပယ်လေးပုံကလွတ်သွားပြီဒီတဲ့အကျိုးဆက်တွေပြောမယ်ဆိုရင်တရဏဂုံတည်ခြင်းကြောင့်ဘုရားကိုစိတ်ကတ်တယ်တရားကိုကျင့်သုံးတယ်သံဃာကိုစိတ်ကတ်တယ်အဲ့ဒီဘုရားတရားသံဃာကြီးညိုခြင်းကြောင့်ရလာလို့သိလာတဲ့အသိဉာဏ်တွေကဆက်တက်သွားမယ်ဆိုရင်နိဗ္ဗာန်ထီအောင်အကျိုးရောက်သွားနိုင်တယ်ပေါ့အပယ်လေးပုံကလွတ်ရုံနဲ့မကဘူးနောက်ဆုံးမှတန်တရားဝဆင်းကလွတ်ကင်းနိုင်တယ်ဆိုတဲ့အကျိုးကျေးဇူးထီအောင်ကျေးဇူးပြုတာဖြစ်သောကြောင့်ဒီပုဂ္ဂိုလ်ဟာကျေးဇူးတရားအကြီးမားဆုံးသောပုဂ္ဂိုလ်သူ့ဖို့အဲ့တော့အတိအသီးလူတိုင်းဟာကိုယ့်အတွက်ကျေးဇူးတရားအကြီးမားဆုံးပုဂ္ဂိုလ်ဘယ်သူလဲကိုယ့်ကိုစဉ်းစားငါဟာဘယ်သူကြောင့်ဘုရားတရားတန်ခါယရဏ၃ပါးဆိုတဲ့ကြည်ညိုမှုလေးစားမှုဆိုတဲ့အသိဉာဏ်ကိုရပြီးတော့ကြည်ညိုကိုးကွယ်တာလဲလို့ဆိုတာကိုကြည့်လိုက်လို့ရှင်အဲ့ဒါလို့ကြည်ညိုကိုးကွယ်တာအောင်ဟောပြောတဲ့ပုဂ္ဂိုလ်ဟာအမေအဖေတွေကလည်းဖြစ်ခြင်းဖြစ်မယ်ဆရာသမားလည်းဖြစ်ခြင်းဖြစ်မယ်မိတ်ဆွေလည်းဖြစ်ခြင်းဖြစ်မယ်ဘယ်သူပဲဖြစ်ဖြစ်တရဏဂုံတည်အောင်သူ့ကိုအကြောင်းပြုပြီးတော့ကိုဟာတရဏဂုံတည်ခဲ့တယ်ဗုဒ္ဓဘာသာစစ်ဖြစ်လာတယ်ဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ဟာကိုယ့်အတွက်အကြီးမားဆုံးသောကျေးဇူးရှင်ကြီးပဲဒီလိုသတ်မှတ်ခိုင်းတာမြတ်စွာဘုရားเนาะဒါကတူဒုတိယလိုက်ပြီးတော့ရှာမယ်ဒီဘုရားတရားတန်ခါယရဏ၃ပါးကိုယ်ဝဲစိတ်ကပ်ရုံများမကဘူးနောက်တစ်ခါဒီတဲ့အရေးကြီးတာကဘာလဲလို့ဆိုရင်အမှန်တရားကိုသိဖို့အရေးကြီးတယ်ဘုရားတရားကိုယ်ဝဲဘုရားတရားတန်ခါယရဏကိုယ်ဝဲစိတ်ကပ်တယ်ဆိုတာလမ်းကြောင်းအမှန်ပေါ်ရောက်ရုံနဲ့ရောက်သေးတယ်သို့သောအမှန်တရားကိုသိမှလမ်းမချော်မှာဖြစ်တယ်ပေါ့ကြည့်လေဘုရားတရားတန်ခါတော့ကိုယ်ဝဲကြပါရဲ့လမ်းချော်နေတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အဲ့ဒါလို့လမ်းမချော်အောင်အမှန်တရားကိုသိအမှန်တရားဆိုဒီမှာသစ္စာ၄ပါးကိုပြောတာဒီနေရာမှာသစ္စာ၄ပါးဆိုတဲ့အမှန်တရားကိုမသိဘဲနဲ့တန်တရားဝကလွတ်တယ်ဆိုတဲ့ပုဂ္ဂိုလ်မရှိဘူးမြတ်စွာဘုရားကိုယ်တိုင်ကနေပြီးတော့ရဟန်းတော်တွေကိုဆုံးမဟောကြားပေးတာရှိတယ်ဟောဒီသစ္စာ၄ပါးကိုမသိလို့တဲ့ငါရောသင်တို့ရောတန်တရားထဲမှာကျင်လည်ခဲ့ရတဲ့ဘဝတွေမြောက်များလာပြီ